阳光没有几股热，阳光嘞要拉开嘞，你弄的个嘞个嘞，你怎么咕噜有点怕啊？大爷看呀嘞，干嘛是路线里面喂，老苗看呀嘞，奥比奥亚苏拉，牛伢的宝嘞嘞，不真咕噜没有雾茫耶，不真咕噜没有雾茫耶。ตอนนี้มาเตียวกันหมดที่แบบมาเลยลูกดีกองเนี่ยเลยล่าตาเลยกองเนี่ยลูกเดียวนี่ชิ้นเลยง่ายชิ้นตอนที่ยาเลยแต่สีดมยังกูชิ้นได้ชิ้นตาลูกชิ้นได้อารมณ์อยู่แล้วได้ไหมสุดยอดได้ตรงนี้มาสู้ๆกันต้องนอนเสียจ้ะเลยแต่ช่วยเอาใจเลยจ้ะเราเลยนี่ยาวเราชิมเอาเนาะใส่ชุดดูไรเนี่ยตัวเนาะยาตรงว่าเรามีเสียงไหนเสียงไหนเอาใจเลยดิแต่ในไรเนี่ยมันไม่ลิ้นยาตรงมันก่อนถ้ามาอุ้งไอ้เสียงสายเบลอแล้วก็แต่มีแต่คำบูบีบจะเลยก็ยูเนี่ยเราตะแกบงเนี่ยตะแกซาวทูยเพียงอาตะเมียตะเปียวเอดิซิสเต็มตะเปียวตัวบาเปียวตัวเต็มเมยอกาถ่านเนี่ยเนี่ยไอ้มาเนาะลงหมดปังงาอะกูละปังงาไม่ใช่บ่าวถ้าแม้เสร็จตันชัวซอตอดิไอ้เนาะอ่ะมาเตยะกาละเคซวยอ่ะเคซวยอ่ะတော့ลงหมดปังงาไม่ใช่บ่าวลงหมดตะเมียปูดันไม่คันมาช่วยตะอาถั่วลูกชิผิดอะซิเต็มซุปเปอร์ไบค์ทาวตะเปียวอีกตุคุณหมูเนี่ยนี่ร้องว่ามันร้องไหนรู้ป่ะลูกตะมิมาร้องว่าลิ้นไม่ชิวลูกลิ้นไม่ชิวตะมิช่วยตาซะไอ้ยังมูเนี่ยซะตัวนี่ไอ้มาฮ้อแหละปังงาเนี่ยหนีหาลูกล่ะแหละตะมิก็อะไรไม่ပြောเลยทําไมตะมิไม่หนีอ่ะบ่าวปังงาไม่ชิวอ่ะใส่ยงเนี่ยสูไอ้ยันลงชงมาเลยสับบุรีปัญญาเนี่ยมีเจ้าหนี้เนี่ยสูไอ้ยันปุ๋ยไม่ใจวิสัยเลยแต่แม่ล้มว่ามาขันในเนี่ยสูงปิดเลยวะต้องอยู่ล้มว่าเองยังมาลงทีใส่ยงว่ายอมไม่สูงต้องเนี่ยแต่เนี่ยนั่นเนี่ยเราไม่ชิดชีพเนี่ยวิสัยว่าถ้ากูรู้ดีพี่เนี่ยไปเลยน้าใส่ยงน้าลุยน้าลุยเนี่ยพี่ยามเนี่ยกูมาไม่บุกเนี่ยล้อใส่ไม่เชียด้วยเราชาวบุกไม่บุกเนี่ยพี่ยามเราปุ๋อ่ะยาย้ายไปจ่ายมาเชียกูไหมเลยกูอ่ะตะลามาลงไหนรู้จริงตะลากูอย่างงั้นมาเลยไอ้ลายยาหมดตรงเนี้ยไม่เจ็บเลยซาวมันนี่อ่ะเหรออินดาตะกาไม่รู้ใช่มั้ยอินดาณะลงไม่ชีอะกูงงตรงนี้อืมโหว่าดีค่ะเนาะอยากจะตัดบาดีค่ะเนาะไม่มาตัดบาลูกอ่ะลูกไม่ค่อยชาค่ะจะรู้จริงกูเนี่ยอินดาตะเนี่ยอะตําไม่ไปนะสอบคืนไล่ออกดูอะลูกนี้ดิชีตะมี้อ่ะเหรอไอ้มาตองเนาะไม่ตัดหูใส่หูอ่ะดิชีบายน่ะเรามาอ่องถ่าละใส่หูเนี่ยยังไม่ทอมันน่ะก็จะแซงไหนยังมาตาดีไว้เป็ดราคาสูงเนาะอย่างขาเกะแทบปงเนี่ยปงรู้สิแทบมาปีนหายสูรู้สิตัวใบใดใบเปลือยสูรแข็งแข็งเนี่ยกว่าได้ปงมันช่วงนี้นายเนี่ยน้องก็ได้แทบตายมาตัดหูสูรู้สิแต่เงี้ยนี่เนี่ยหูไปไล่ในดีไปไล่น่าวิสัยหาตายเปลือยยีอารมณ์อยู่รอบเปลือยก่อนเนาะ
မီးတို့အဆောင်နဲ့ဥယျာဉ်သွားတယ်မင်းတို့ရဲ့ဒီလမ်းကိုတားလို့ရှိရင်ねခရုဆိုင်ပြီးသွားတယ်ဒီနောက်မှာတဲ့အရင်ကတော့ကောင်မလေးတစ်ခါဝိုးတဲ့ဆွဲတာလဲလဲပြီးမရင်းချင်တပ်လိုက်တယ်တဲ့တမီးကအလွယ်တကူမမြန်ရောက်ရှင်ဆောင်နေပေါ့နော်ဒီဘက်ကလုံးဝမရှိဘူးလေအဲ့အမှောင်လေးကပဲတမီးကိုလာလိုက်တယ်အဲ့ရှိတဲ့ပေါ့နော်ဟုံးမီထိုးရောလာလိုက်တယ်ကိုကအိမ်ကိုပဲရောက်ရှင်တာကိုမီးမလင်းနိုင်လင်းနာစိတ်မလာအိမ်ကိုရောက်မှနားရမယ်ချက်ရပြုတ်အောင်မရှိသေးရဲ့လေအဘေမရှိဘူးဘေမရှိအတူတာပဲတပဲတရားမှမရှိဘူးတရားမှဘေမရှိတာတမလို့ရှိမှာဖြစ်တယ်ညဟာငါသူ့ဟုတ်ဆိုင်ငါတော့ထွေးမရဘူးနော်ဘယ်နဲ့နဲ့တော့ဘောထောင်းပြောလည်းရတယ်ဟာဘာမရဘူးလေငါနေဥစားသွင်းပြီးငါဆက်တယ်ဒီကိုရိုက်လိုက်တော့တမလို့ရဲ့လမ်းပေးမှဖြစ်နေရတယ်တော့နိတရီဝရီကတော့ထားပြီးအိတ်တယ်နာမဲ့ခါရရတရင်တို့ရရဝင်းရှိရဖြတ်ဒီရင်ကြီးဖြန်းမလုံတော့မလုံယုံမကိုစိတ်ရှိစိတ်ချလက်ချတော့အဲ့လိုမျိုးပေါ့အရင်ကတော့တမိမိုင်နဲ့နေရပေါ့နော်ဒါတော့သူတို့ကလင်မယားနှစ်ယောက်တမိကအမားရဲ့လင်ဘက်ကပါတဲ့တမိတယောက်ကတမိကိုထားတယ်အဲ့မှာနေတဲ့နေရောတမိခဲဟုတ်တယ်တမိချနာနဲ့လာအိတ်ဘူးလေသမီးစိတ်မှာလူလိုတိနေတယ်အပထမတော့သမီးအမသမီးပြအချက်မှာအိတ်နေတော့သမီးစိတ်ချင်းများတာဆိုအိတ်လိုက်တာသူတို့နေရရင်လဲဟောသမီးမသိဘူးအလုတ်ကပြင်းမနေတော့အိတ်တာပေါ့လုံးလုံးမရောက်လာမသိပစ္စည်းပညာတော့မလာဘူးလက်ကတော့လာခဲ့တယ်မဟုတ်လားตะมี้ไอ้ผิดแกก็ตะมี้มาเปียวเปียวตะมี้มาเปียวมาเลี้ยผิดฉินแล้วเปียวไปมาให้ลูกไปมั้ยตัวงูพี่เปียวตะเนี่ยบลูสะเปียวอะคือตัวเหี่ยวไปนี่แกตาโหลุยอ่ะตะมี้ฮะตอนลาโอ3000เนี่ยลาโอ3000အာဖြစ်တယ်လို့ပဲစလိုက်တော့ဆက်တယ်ဆက်တော့ဘာလို့တမီးရဲ့ရင်မ်းကြောက်ကတော့အခုတမီးရန်ကုန်တက်လာတယ်တက်လာပြီးတော့ဆိုအိမ်ကောင်းကောင်းတလုံးစောင့်နေအောင်ကြိုးစားမယ်ကိုယ့်ရင်မှာလိုအပ်တာပြည့်စုံတမီးရွာကိုတမီးမိဘနဲ့ပြောရရှင်ပြန်နေမယ်လို့ဓာိုင်းဓာိုင်းရေတငယ်ချင်းအိမ်ကတော့အဲ့သူတို့ကရက်ခိုင်းတော့လေငုံတီချက်တာအရင်ကောင်းနေတမောတီတုတ်တာအရင်ကောင်းနေအဲ့ဒီကိုသွားစားပြစ်တယ်။ဒါမှမဟုတ်သူတို့ကမသွားပြစ်ဘူးဆိုလို့ရှိရင်တော့အရင်ကရေးစားရှိအောင်အရေးစားချင်းနေတက်တဲ့ရဲ့နှစ်ပုံရှိတယ်နှစ်ပုံချက်အေးနော်အဲ့ပုံနှစ်ပုံခွဲရညာလေးမရမရငါးရပြေတော့ဘာပဲဘာပြေအနည်းပုံတစ်ပုံပဲလို့။အိုးကျွတ်မတွေ့လား။ဟာဟာငါရကြိုးမဟုတ်လားရေ။ကျွတ်မတွေ့လား။ကြည့်ကြတာတဲ့ဟိုနေ့ကမှကျွန်းတော့ဟင်းတက်တက်ချီတော့လည်းညွာဟင်းတက်တက်ချီတော့လည်းညွာတက်တက်ချီတော့လည်းညွာနေလိုက်မဟုတ်ဘူးဒီကကဖြစ်လာပြီဆိုရင်တော့ငါဒီဦးမစစ်တက်ကြနေလို့ရှိဖြစ်မှာမဟုတ်ဘူးငါတော့ငါ6မိလံကိုရအောင်ရှောင်းမှာဖြစ်မှာတော့ဆိုပြီးအဲ့လိုမျိုးပဲတွေ့။အားရရင်စိတ်ဝင်တယ်အရင်စိတ်နဲ့အားရရှိအမှုအရင်ပြန်နေတာ။ဒါနဲ့ကိုယ်ယူရချက်မှအမှုတွေထိတ်တက်ကြနေလဲကိုယ်ရောက်တဲ့6တက်ပန်းတိုင်းကိုရအောင်ရှောင်းပါလေ
ာတင်းတင်းဆွေပါနေတာကတော့နိုင်နိုင်ရာအဆင်ပြေမှာရှေ့ဆိုင်ပြည်နယ်ဆိုမှာလောက်ပါတယ်ကျမနမရမတိတောင်းဝန်လို့ခေါ်ပါတယ်မြမတော့ဖက်ရှင်ထဲကျုံးမှာလုပ်ပါတယ်တမင်းနမအင်းမြုံလို့ခေါ်ပါတယ်တမင်းမြမတော့ထဲကျုံးမှာလုပ်ပါတယ်ဒီနေ့ကျမတို့အဓိကဒီလိုမျိုးဆွေးနွေးသွားမယ့်အရာကတော့အမျိုးသမီးတွေရဲ့ဘဝလုံခြုံရေးလုံခြုံရေးတို့ရဲ့ဒီမနေ့နေ့လေညတို့တို့လုပ်ငန်းခွင်ထဲမှာသွားလာနေထိုင်နေတဲ့အချိန်မှာတို့လုံခြုံမှုဘယ်လောက်ရှိလဲဒီဟာဒီအစိုးရနေချပေးတဲ့ဝန်ဆောင်မှုတွေကတို့အတွက်အခမ်းကဏ္ဍတို့အခမ်းကဏ္ဍတော့ဘယ်လောက်ရှိထက်တွင်စဉ်းစားထားပေးလဲတို့လုံခြုံမှုရှိရလားတကယ်ရောရှိလားဒါပဲမြို့နယ်မှာခြေခံလို့လာကြတယ်ဒီလိုင်တာယာဟုတ်ပြီနော်အဲ့တော့လိုင်တာယာမှာခြေခံပြီးလာတယ်ဆိုတော့လိုင်တာယာဆိုတဲ့ခေါင်းစဉ်အောက်မှာကျွန်တော်ဆွေးနွေးသွားမယ်ဒီလိုင်တာယာဆိုတော့ဒီလိုင်တာယာမှာခြေခံတော့မျိုးကိုအခုဆွဲရအောင်အဲ့ဆင်းရပါတာလဲရှင်ပြီးတာဗလားဟုတ်ပြီတခါတည်းနဲ့ဝိုင်းဝိုင်းလဲကိုအိမ်နဲ့ကိုကကိုနေတဲ့လူတွေရှိလားဘယ်နှယောက်လဲရှိကလုံးကနေပြန်နေလာကြတာနော်ဒီခါတော့နေရလာမလားနေရနေလာပြောဆောင်ပါလားဟုတ်ပြီအဆောင်မော်လည်းလို့ချုံမဲ့လားတမို့အဆောင်ထိလာပြီးတော့မျိုးညံကားလာတယ်မင်းတို့ဆောင်ရတယ်ဒီစင်မလည်းသားနှစ်ယောက်ရှိရလေဒီလေးရောသုံးယောက်ရှိရယောက်ျားလေးကသူတို့လိုပုံစံမျိုးဒါမှမဟုတ်ဟိုအဆောင်နေတဲ့သူတယောက်ယောက်ရဲ့ဒီစားပုံစံမျိုးနဲ့လေသူတို့ရတချင်းပုံစံမျိုးအဲ့ဒီပုံစံမျိုးနဲ့လာတချင်းဆိုပြီးတော့လာဒါမှအချိန်ရကြတော့ဆယ်နာရီကွယ်ဆက်တစ်ဖြစ်နေအဲ့တော့သွားတဲ့လမ်းကြောင်းတစ်လျှောက်လုံးမှာအတော့အပြန်ပေါ့နော်အပြန်ဆိုလည်းညမူချုပ်ကောင်မူချုပ်တဲ့အချိန်လည်းဖြစ်ကောင်ဖြစ်မယ်အဲ့တော့အဲ့ဒီအချိန်မှာငေါ့ကိုမလုံချုံဘူးလို့ခံစားစီရတဲ့အချက်တွေကိုပြင်ပြအောင်မယ်အဲ့တော့ဒီညီပုံမှာအယောင်၃ယောင်လေးနဲ့ကတ်ကြမယ်ပေါ့အဲ့၃ယောင်ကတော့အနီယောင်အဝယောင်နဲ့အစင်းယောင်ပေါ့ညစဉ်သွားလာနေတဲ့အချိန်မှာမလုံချုံလို့ခံစားရတဲ့နေရာတွေအန်ရရှိတဲ့နေရာတွေအနီယောင်တင်ရတဲ့လေးတွေနဲ့ကျွန်တော်ကတ်ပြီးတော့ပြကြမယ်ကိုသွားလာတဲ့နေရာမှာပုံမှန်နေထားလို့ရှိတယ်ဆိုကျွန်တော်တို့ဒီအဝယောင်တင်ရတဲ့လေးတွေပြပြီးကတ်ကြမယ်ဘလိုပုံစံမျိုးရကိုအမိရနေတယ်ကိုအန်ရဲ့အဖြစ်နဲ့တနေတယ်ပေါ့ဒီကနေအိမ်ကနေထွက်လို့ရှိရင်လမ်းကျိုးတစ်ခုကြီးအဲ့နေအရန်ပေါင်တယ်လေအရန်ပေါင်ရန်ပေါင်မီးမရှိဟုတ်ပြီနေရာမှာဆိုလို့ရှိရင်လည်းကိုတို့အန်ရရှိရပေါ့မီးမရှိရတော့じゃမရှိလမ်းကြားဟုတ်ပြီအဲ့ဒါလမ်းမကြီးတစ်ချောင်းထွက်လာလမ်းကြားလေးမှာမီးမရှိဘူး ODJ ကိုသွားတဲ့အချိန်မှာအဲ့လိုမျိုးပေါ့နော်လိုက်ပြီးတော့ဆွဲတာတွေဘာကြီးပေါ့အဲ့လိုမျိုးဖြစ်တယ်ပြီးတော့ ODJ မဟုတ်ဘဲနဲ့ဒီအစ်စ်မြင့်မတ်တွေဘာကြီးပြန်တဲ့ခါကျအစ်စ်မြင့်နယ်လေနဝရီနဲ့ကြားမှာအဲ့နာမှာလူပြက်တယ်အဲ့လိုမျိုးမခွဲမရရင်လိုက်လောက်တာပေါ့နော်ဖိန်းနဲ့အဲ့ရကနမရောက်ခင်အဲ့လမ်းကြားလေးမှာဖြစ်တယ်အေးဟုတ်တယ်ဟုတ်တယ်အဲ့နာမှာလမ်းကြားလေးမှာဖြစ်တယ်လမ်းကြားလေးမှာမစမ်းမကြီးမလို့တော့ပါဒီဘက်ကတော့ပြောတာအဲ့လားတခုတခုပြန်ပြောပြီနော်ဒီလေးရောက်ထဲမှာရောဘာတွေထပ်ပြောချင်သေးလဲတခြားခံစားရရတာဆက်ဝမ်းနေပြီးအဆောင်ကားလန်ကူပြီးတော့သွားရတယ်သွားရတဲ့အခါမှာအဲ့ညာရဲလမ်းမှာလူပြက်တယ်မီးလည်းနည်းနည်းမှောင်မှောင်တဲ့အခါမှာအဲ့ဒီဘက်မှာစောက်လို့ရေးမှလူရတချို့ကကြတော့လေဘယ်လိုပြောမလဲလိုက်ပြီးတော့ကောင်မလေးတို့လိုက်ဆွဲတယ်ဟုတ်လားလိုက်ပြီးတော့ဆွဲတယ်တချို့ယောက်ျားတွေဆိုလို့ရှိရင်ပေါ့နော်ဒါဟိုမီးမူသေးစကားကိုလုံးချုပ်ပြီးတော့ကောင်မလေးတွေကိုအဲ့လိုမျိုးလိုက်ဆွဲတဲ့အဆင့်နဲ့ရှိခဲ့တယ်အဲ့လိုမျိုးပြဿနာရှိရဲ့အဲ့ဆက်ယုံတဲ့အဆောင်ကြားမှာလမ်းလျှောက်ပြန်တဲ့လူပေါ့နော်ကားနဲ့ပြန်တဲ့လူတွေအတွက်တော့မဟုတ်ဘူးလမ်းလျှောက်ပြီးပြန်တဲ့လူတွေစပိန်နဲ့ပြန်တာလေသူတို့သွားရင်လမ်းပြတ်တဲ့ခါကျတော့အမှလေသူကစပိန်နဲ့သွားမလားဘေးနားနေစိုက်ကနဲ့လိုက်ပြီးတော့လေနင်းနေတူကတရားဘေးနားဒီကတရားသူကလေသူတို့ရဲ့ဥစ္စာကိုချုပ်ပြရင်ချုပ်ပြရအဲ့လိုဖြစ်တာပြရပြရအဲပြီးလို့ရှိရင်အဲဟိုပြောတဲ့ပါဇက်ကလေအဲရငါမိမနေရတာမလုံလောက်လို့ပေါ့လေနင်တို့ငါနောက်လိုက်ပါလားတစ်ခါလောက်နေပါလားအဲ့လိုပါဇက်ကမှလိုက်ပြောတယ်ဟုတ်ပြီနေရင်တော့လိုက်တာလားဟုတ်ပြီစုံနှစ်ကလေစုံနှစ်ကလေစုံနှစ်ကလေလှုပ်ရင်းပြန်လာတဲ့ကောင်မလေးတယောက်ပေါ့နော်အမအဲ့လမ်းမှာစွဲကြွလူရုံဖြစ်တယ်ဆိုင်ကယ်နဲ့ဆိုင်ကယ်နဲ့ဆိုင်ကယ်ပေါ်မှာနေပြီနော်စွဲကြွလူပြီးတော့အမဆုံးပါလားကောင်မလေးကစုံနှစ်ကျိုင်းရဲ့ပြန်ပြီးရိုက်တော့ဟိုကဆိုင်ကဘွားနေဆိုင်ကရန်တည့်သွားတယ်လဲပြီးတော့အမဆင်းပြီးတော့လူကြောင့်ဖြစ်တော့တယ်တက်ဆက်ပြီးတော့ရှိရတယ်ဒီသမီးကဆုံသွားတယ်အဲဆုံလာမှမနေဆုံဆုံဆုံရောက်တယ်ဆုံရောက်တော့ပေါ်ချင်းဘက်တခါအဲ့တော့ဘယ်ချိန်မှဆိုရင်ဟိုကမနေ့ဆင်းတဲ့လူတွေနဲ့နေ့လည်းဆင်းတဲ့လူနဲ့ညဆင်းတဲ့လူနဲ့ဘယ်ချိန်မှဆိုပို့ပြီးတော့ဒီမလုံချုံလို့ပခံစားနေရတဲ့ချိန်ကဘယ်ချိန်လဲတမလုံချုံလားတော့3ချိန်လောက်ပါတော့ညလေးတိုင်းသွားရင်လည်းအလူခံရတယ်အလူခံရတယ်ဟုတ်ပြီနော်ဆရာမဆွဲကြိုးပြတ်တယ်ဓာတ်ထောက်လူတယ်ဆဲကျူဖြစ်တယ်ဒါထောက်လို့ဆိုင်ငယ်နဲ့အဝေးကြီးလူတာမဟုတ်ဘူးအဲ့ဒီဖုံးချောင်းထိတ်ဟုတ်ပြီဟိုဘက်ဆက်ရုံဟိုဘက်ဒေါင်းထိတ်ဟုတ်ပြီအဲ့ဒီကညာဘက်သွားရင်တော့မှလူစုသွားတယ်ဒီခါကျရင်မလုံးတလုံးကန်သွားတယ်ဆိုင်ငယ်သားကြားနဲ့တန့်ကြောက်တဲ့ပြည်ရဆိုင်ငယ်နဲ့လိုက်လူနေရတယ်ဟာဒီလိုင်းနာမှာဖြစ်နေရဲ့အဲ့ဒီဆွဲကျူဖြတ်တာတို့ဟောအဲ့လိုမင်းကလေးတွေစတာနောက်တာတို့အများဆုံးအဖြစ်တာအဲ့နေရာလေးတော့ဝိုက်မှာတော်တော်ကြီးဟိုအဖြစ်များတာပေါ့
ကြုံနေရပေါ့နော်ဘယ်လိုမျိုးမလိုယုံမှုရခဏခဏဖြစ်နေရတယ်တခုခုလုံးဖို့တော့လုံးပြီးအဲအကြောင်းလို့ဟာတော့တရားဥပဒေစိုးမိုးမှုတော့အားနည်းနေရတော့အမှန်ပဲလို့ပြောလို့ရှိရင်အခုလိုမျိုးပေါ့နော်လူရဲမှုတွေဖြစ်တာတွေမိန်းကလေးတွေတော်တော်ကိုမလိုယုံမှုဖြစ်နေတဲ့အတွက်ပေါ့နော်ဒီအစိုးရဘက်ကလည်းတခုခုပေါ့လုပ်ပေးဖို့တော့တင့်တော်နေတယ်ဘာလို့ဆိုလို့ရှိရင်အခုဆိုဘလို့သမားတွေမှာမိန်းကလေးတွေများတယ်ညာတဲ့အတွက်အခုသွားရေးလာရေးတွေမှာအဲ့လိုမျိုးဖြစ်နေတဲ့သူတော့တော်တော်ကိုကြောက်တတ်နေကြတယ်ပေါ့နော်ညာရေးကြတယ်အဲ့အတွက်တခုခုပေါ့နော်တပေးဖို့တော့တင့်တော်တွေမှာထင်တယ်